Medanidagara Logedama Badu Dukangara Medadi Dalarandi Hidu Kanto Buddhi Dabasa Logedadawa Lili Gumi Bola Logadagava Dwenai Medanidagara Meda Ilu Bwebhu Ba Wingwila Mini De Namada dawa dawe imya sebo adaye shunga kamonswa Dukha gara dule wanda Ale shun biu nalo se wan lang laya ku chama o biu laya Padu yang legen we bile maka a iya bo shum ya adaye tumba base dade Meda di dalaran di hi beda bwile ya ida sang di yang waro pye. Meda di dalaran di hi beda bwile ya ida sang di yang waro di. Puti da pombong luantung muang malati doi agongga. Asa kabak kibwe bibi naik di nemya swata da waro di. Tukhandu ko se ikha biyang kwa yue Wanda da kwa chanda japa se gongda di Alamda di yachikin dura semiya Tauzerbo yachimin ananda se chavala ma shija gongda Ananda tadawari Biyang kathin kinyinja sebo, siya kathin kinyinja sebo, lo siwa ishanja sebo, mida tatwi polo jaya ao, mida bo sabai kliri, bongiru naka dakao si lai bi, denyire so lai ja, pireka alung tongkao si, mida bo jaya ao, kosei napya, biyang kwa, Chanda Javase Do la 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 la
တိနှလုံးအစင်သောရှင်ပြုံးကြပါစေဖြစ်ပါစေတည်းမေတ္တာပုဗ္ဗာသူကံဒေနမေတ္တာတိဟုသောမင်းစုတကအနပန်းဤယနေ့ဖြင့်ဝါသီတထုံအမောအကုံသောပဇာလူယုနဘသတ္တဝါတို့သည်သဗ္ဗရာနိနေညာညာခသိသောကာလအတိုင်းမှာဒုက္ခံတုကိုစိတ်နှဖျားလွန်အိတ်ဆံဖြင့်ပြီကာကြွယ်ဝချမ်းသာတော်မူကြပါစေကောင်းသတည်း1361ခုနှစ်ကဆောလာပြည်ကျော်2ရက်ညချမ်းကာလ9နာရီမိနစ်30အချိန်မှစတင်၍ရန်ကုန်မြို့ပြည်ဆက်နိကာယသာသနာ့ဘိမှန်ကျောင်းတိုက်အတွင်းစေရင်ကျင့်ပါသည်24ကြိမ်မြောက်နိကာယပူဇာဓမ္မသဘင်ကိုယခုမေတ္တာအာသီသမေတ္တာပတ္ထနာနဲ့စတင်ဖွင့်လှစ်ပါပြီဓမ္မသဘင်ပွဲအခဲလို့လာကြသောတရားချစ်ခင်သူတော်ဆင်ပေါင်းတို့နှင့်တကား30ဘုံအရဆင်မြင့်၌အနန္တစัจ java လာမှရှိကြကုန်သောအနန္တသတ္တဝါတွေဘေးရန်ကင်းကြပါစေဆင်းရဲကင်းကြပါစေကိုယ်စိတ်နှစ်ပါးချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့မေတ္တာဓာတ်တွေဖြန့်ဝေပြီးဓမ္မသဘင်ကိုစတင်ဖွင့်လှစ်ပါပြီ။ဤကေသာသနာတော်ပြန်ပွားရေးထွန်းကားရေးဆိုတဲ့ဘုရားရှင်ရဲ့တတ်ဓမ္မပေါ့လေပြန်ပွားရေးအထူးရည်ညွှန်းပြီးတော့အထူးရည်ရွယ်ပြီးတော့လုံလတ်စိုက်ထုတ်ဖို့တည်တော်ပန်ဆင်းထားတဲ့ဒီအသင်းကြီးဟာသာသနာတော်မှာနေလတဆူဖြစ်တော်မူတဲ့မစိုးရင်စရောဘုရားကြီးနဲ့မင်းမစရောဘုရားကြီးနှစ်ပါးတို့အစတည်းတည်ထောင်ဖန်ဆင်းပြီးယေရှုယလောကဟဘိုင်းမှာမိမိတို့မစားရနေပါစေဟဲ့ဆိုပြီးတော့ကံအညာအဝရိယအားနဲ့ရှားထားတဲ့ပစ္စည်းတွေသာသနာတော်ကိုရဲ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 စွန့်သွန်းသွားရရှားတဲ့လူပြန်တော်ဗရမယဥမ္မမောတော်တော်ကြီးတို့စတဲ့ဒီထောင်ဖန်ဆင်းတဲ့ဒီနိကေကျောင်းတဲ့ကြီးမှာဒီကနေ့ဘုန်းကြီးတို့နိကေသာသနာတော်ကိုအပိသောအဖြစ်ရှေ့ကနိကေဘုရားရှင်ရဲ့ပါရမသုံးပြသာသနာတော်ပြန်ပွားရေးအတွက်အာသုံဆောင်ရွက်တော်မူသွားကြတဲ့ရှေ့သူဟောင်းရှေ့ကသာသနာပြုပုဂ္ဂိုလ်အပေါင်းမစိုးရင်စတော်ဘုရားမင်းကောစတော်ဘုရားအစထားတဲ့သာသနာပြုပုဂ္ဂိုလ်အပေါင်းတို့လှမ်းပြီးတော့ဒီကနေ့ပူဇော်တဲ့အနေနဲ့ဆင်ရင်တဲ့ဓမ္မသဘင်မှာဒီကနေ့အားလုံးသောသူတော်ကောင်းတို့ကိုဘုန်းကြီးတို့ကတော့ဟိုအဖြစ်တရားပေါ့လေ mental encouragement ပေါ့စိတ်ဓာတ်ခွန်အား
ဘုန်းကြီးတို့စွမ်းအာရမြစွမ်းနိုင်သမျှပုံလေးဖြစ်ပြီးတဲ့အတိုင်းနဲ့အဖြစ်တရားစကားဒီကနေ့ဘုန်းကြီးတို့လည်းနဲ့ပြောပါစိတ်ဓာတ်ခွန်အားပြည့်ဖို့ဟာအတူလိုအပ်တယ်နတ်သာဘာယထနာသန္တိသန္တောနတေသန္တောရေနဗနန္တိဓမ္မံနသာသဘာယထနာသန္တိသန္တောနတေသန္တောယေနဗနန္တိဓမ္မံယထအခြင်းယထသဘာယံအခြင်းသဘာ၌သန္တောသန္တခေါ်ဆိုပုဂ္ဂိုလ်တို့သည်နာသန္တိမရှိကြဘူးဧဝံအရိလောဖြစ်မဲ့သောယသာသဘာထိုသဘာသည်နသဘာတကယ်သဘာအစစ်မဖြစ်နိုင်ဘူးယတ္ထအကျင့်သဘာမှာရေအကျင့်သူတို့သည်ဓမ္မံဓမ္မကိုနဗနန္တိမပြောကြဘူးမဟောကြဘူးဆိုရင်တေထိုဓမ္မကိုမဟောမပြောတဲ့ပုဂ္ဂိုလ်တွေဟာလည်းပဲတန်တော်တန်တက်ခေါ်ဆိုပုဂ္ဂိုလ်တို့သည်နဟွန်တိမဖြစ်နိုင်ဘူးသဘာဆိုတဲ့ဇာတ်တခုရှိတယ်ဥပမာသာဝရိန္ဒနတ်ပြည်မှာသူဓမ္မာဒေဝသဘာဘာလို့ထားလဲလို့ဆိုတော့လာပြီလာပဲဥပုံနေများဓမ္မကတိကနတ်သားတွေဖိတ်ပြီးတော့တရားဟောသာဝရိန္ဒရှိကြတဲ့နတ်တွေတရားနာတဲ့အခါနာကြီးဒါသာဝရိန္ဒကသူဓမ္မာဒေဝသဘာအဲ့ဒီမှာပဲတရားသည်မတရားသည်ဆိုတဲ့အမှုများစီရင်ဆုံးဖြတ်လို့လည်းပဲအဲ့ဒါကိုသူဓမ္မာခုံယုံဆိုပြီးတော့တာဝရိသာမှာရှိဘူးတာအဲ့ဒီနာမည်ကိုပဲယူပြီးတော့အဲမင်းနန်းတော်များမှာသူဓမ္မာသံဃသဘာဆိုပြီးတော့ဟောသူဓမ္မာအဆောက်အဦးသူဓမ္မာဓမ္မယောသူဓမ္မာဇယံစသည်အဲ့ဒီနာမည်တွေယူယူပြီးတော့ဖွဲ့စည်းနောက်ဆုံးကြတော့အလုံးသိထားကြတဲ့အတိုင်းပဲဒီကနေ့နိုင်ငံတော်မှာအလားသူတို့မှာအပန်ကအဖွဲ့ကြီးဆိုပြီးတော့သူတို့မှာအခိုင်းဆိုတာတွေတောင်ဒီအထိပေါ်ပေါက်လာတာတာဝရင်သာကသူတို့မှာဒေဝသဘာကလည်းဆင်းသက်လာတဲ့အစကားအဲ့တော့သဘာဆိုတဲ့အစကားရကားတဲ့ခုံနဲ့ပွဲသဖြင့်တစ်ခုတည်းကိုပဲသဘာဆိုတာမဟုတ်ဘူးအစည်းအဝေးကြီးများကိုလည်းပဲသဘာလို့ခေါ်နတ်တို့ရဲ့အစည်းအဝေးတန်ခါအစည်းအဝေးကြီးများအစည်းအဝေးကိုသာလေသဘာလို့ခေါ်တာမဟုတ်သေးပဲနဲ့အဖွဲ့အစည်းကြီးများကိုလည်းပဲဒါသဘာလို့ခေါ်သေးတယ်တို့ချုပ်ရဲ့သဘာဆိုတဲ့စကားလုံးဟာတက်ကလာကတဲ့ခုံနဲ့ပြောပွဲရှင်ဝေးကြီးများဟာသဘာအစည်းအဝေးကြီးများကိုလည်းပဲသဘာအဖွဲ့အစည်းကြီးများကိုလည်းပဲသဘာလို့ဒီလိုခေါ်ထုံးဟာတာဝရိန္ဒသုရမဒေဝသဘာကစပြီးတော့ဒီလိုရှိခဲ့ဘူးပါအဲ့တော့ခုဒီမှာမဟာသုဒ္ဓသောမဇတ်တော်မှာမဟာသုဒ္ဓသောမမင်းကြီးကဗာရဏသီရွှေမြို့တော်ရဲ့ဗာရဏသီနန်းတော်ထဲမှာဗာရဏသီမင်းနဲ့တကွနန်းတွင်ပရိသတ်အလုံးကိုတဲ့မဟာသုဒ္ဓသောမမင်းကြီးကပြောဆိုတဲ့စကားဖြစ်ပါမသုဒ္ဓသောမမင်းဆိုတာကုရုတိုင်းအိန္ဒပတ္တရွှေမြို့တော်မှာနန်းဆိုင်တယ်သူကတတိုင်းပြည်တမဲအဲ့ဒီတရားစကားကိုဘယ်သွားပြောတော့လို့ဆိုတော့ကာသိတိုင်းဗာရဏသီရွှေနန်းတော်တဲကမင်းပရိသတ်ကိုသွားပြောတာဒါတော့ကုရုတိုင်းကရှင်မင်းကြီးမသုဒ္ဓသောမကကာသိတိုင်းကရှင်မယင်ဗာရဏသီမင်းရဲ့နန်းတော်ထဲမှာဒီစကားသွားပြောတယ်အဲ့တော့မင်းတစ်ပါးကမင်းတစ်ပါးရဲ့တိုက်ပြည်နိုင်ငံနန်းတော်ထဲမှာသွားပြီးတော့တရားဟောတာဟောလိုက်တဲ့စကားဟာနသာသဘာယထာနာသန္တိသန္တောနတေသန္တောယေနဗနန္တိဓမ္မံယာကင်စသောသင်္ဆဘာဟာယမောဟံဓမ္မံပဏ္ဏန္တဝဘဝန္တိသန္တောမ
มหาราชาตมุตตินะโอเมมยยัตตะอัจฉิญปวัตตะเป็นตะคุมาวายัตตะอัจฉิญขันธะตะคุมาวายัตตะอัจฉิญอสียงตะคุมาตันโตตันตะขอสุปุคคโตทีนะตันติมะชิยะอุโสเยตันโทตันตะขอสุปุคคโตมะชิเดอะขันธะอสียะยงปวัตตะเป็นตะคุกุหะ ตบะตบะเสสิตินาโหติตะเกรอะมะผิดနိုင်ဘူးตันตะขอสู่ฤปุคคุตะยอกมะปาဝင်ฤปွဲอะคันนะอสียุงเอริปွဲอะคันนะอสียุงตะคุกุหาตันตะสู่ฤปุคคุตะยอกมะปาဝင်ဘူးอุมะสอนဘူးဆိုရင်အဲ့ဒါဟာတကယ်ပွဲမဖြစ်ဘူး မသုဒ္ဓသောမမင်းကြီးပါရဏသီရှင်နန်းတော်ပြောနာတေသံတော်ရေပနာပဏ္ဍိဓမ္မံယေရေသူတို့သည်ဓမ္မံဓမ္မကိုနာပဏ္ဍိမဟောကြဘူးတေတုဓမ္မကိုမဟောကြဘူးဆိုရင်လည်းပဲတေတုပုဂ္ဂိုလ်တို့သည်တန်တော်တန်တာခေါ်ဆူပုဂ္ဂိုလ်တို့သည်နာဟုံးသည်မဖြစ်နိုင်ကြပေဘူးနှစ်ခုပြောသွားတယ် ခန္ဓာတစ်ခုအစည်းယုံတစ်ခုပွဲသဖြင့်တစ်ခုတန်တတ်ပုဂ္ဂိုလ်မပါရင်တဲ့အဲ့ဒါဟာတကယ်သဘာမမြောက်သဘာမပီးသားဒါဖြင့်တန်တတ်ဆိုတဲ့ပုဂ္ဂိုလ်ကတော့ဘယ်လိုပုဂ္ဂိုလ်လဲဆိုတော့ဓမ္မကိုမဟောနိုင်ဘူးဆိုရင်လည်းပဲမပြောနိုင်ဘူးဆိုရင်လည်းပဲဓမ္မကိုမဟောမပြောနိုင်တဲ့ပုဂ္ဂိုလ်ကတန်တတ်မဖြစ်ဘူးဒီလိုဆိုတာ ပါရဒိသွေနန်းတော်ကြီးတဲမှာပါရိသရမင်းကြီးဓမ္မကိုကြားနာပြီးတော့လိမ္မာယဉ်ကျေးပြီးတော့ဓမ္မအယီပြည့်ပြီးတော့ရွှေနန်းတော်ပြန်လာတဲ့အချိန်မှာပါရဒိသမှာသူ့သားတော်ကရှင်မယဉ်ဖြစ်နေရှင်မယဉ်ဖြစ်နေတဲ့သားတော်ကအဖေနန်းတော်ပြန်လာတာကိုလက်မခံခြင်းပဲ နမအချင်းပဲနဲ့ပြန်ပြီးတော့နှင်ထုတ်ဖို့တဏ္ဍတော်လုံးကနှင်ထုတ်ဖို့ကြိုးစားနေတဲ့အနေထားမှာမသုဒ္ဓသောမမင်းကြီးကဝင်ကူးပြီးတော့အဲ့ဒါပြောပေးရှာတယ်။အဲ့တော့ဗောဓိသာရဆိုရင်အလုံးသိသွားကြဘလူဘဝတစ်ဖြစ်လဲပါရဒီမှာရှင်မယင်ဖြစ်လူတွေသတ်ပြီးတော့စားလို့ဆိုပြီးတော့တန်းပြေကနေနှင်ထုတ် တော်ကြီးတဲ့နှစ်များစွာအချိန်ဖြုံးတခုသောနေ့ရှမ်းကိုစူးတဲ့ဒံယာနဲ့ညောင်မင်းခြေရင်မှာညောင်မင်းရိတ်ကိုခိုးလုံးပြီးတော့နေနေတော့ညောင်မင်းမှာယောဂဆိုးတော်ရှိတံယာရဲ့အဲ့ဒီယောဂဆိုးကတော့ငါဒံယာပြောက်အောင်ဆေးကုနိုင်ကောင်းရဲ့အဲ့လိုထင်ပြီးတော့ညောင်မင်းမှာသူကဆုတောင်းတယ်ဒါယာပြောက်အောင်ဆောင်းလျှောက်ပါပြောက်လို့ရှိရင်စပူရီပါကမင်းတက်ရာနဲ့ ညောင်စောင်းနတ်ကိုကျေးဇူးဆက်တတ်တယ်မဲ့တဲ့အစံကရင်ကနေရတာကြာတော့သွေးသားတွေခမ်းချုပ်ပြီးတော့ဒံရကသူ့အတူအလိုလိုပျောက်တာညောင်စောင်းနတ်ကဘာမှလုပ်ပေးလဲရတာမဟုတ်အဲ့ဒါကိုနတ်ကဆောင်းလျှောက်လို့ဒံရပျောက်တယ်လို့အထင်နေရောက်ပြီးတော့အဲ့ဒီနတ်ကိုပူဇော်ဖို့ရည်သူကြိုးစားနေတာအဲ့ဒါကြောင့်ဗုဒ္ဓမပွင့်မီဓမ္မမပေါ်မီပေါ်ရီတို့ပြေသာ ဗုဒ္ဓမပွင့်မီဓမ္မမပေါ်မီလူသားတွေကိုးကွယ်ကြရတဲ့ဘာသာရေးဟာစိတ်ထဲမှာတွေးပြီးတော့ကိုးကွယ်ရတဲ့ဘာသာရေးမျိုးပဲ imaginary religion ခေါ်တာဒီပင်ဘာကောင်ရှိမှလည်းမသိဘူးဘာစွမ်းမှလည်းမသိဘူးအဲ့ဒါစိတ်ကူးလေးနဲ့ကိုးကွယ်ရင်းနဲ့သူ့အသူအလွတ်လျောက်ဒံရပျောက်တော့အိုးနတ်တကူးကြည့်လိုက်တာငါခြေတော့ကဒံရပျောက်အောင်ဒီနတ်ဆောင်းလျှောက်တာသူကဒီလိုထင်သွား အဲ့တော့ဒါယံမြပြောင်းရင်မင်းပေါင်းတရာဖန်ပြီးတော့အဲ့ဒါသတ်ပြီးနတ်တယ်မဲလို့ဒီလိုဆိုလိုက်တော့ညောင်ဆောင်နတ်ကအကြီးကျယ်စိတ်ပြတ်သွားတယ်အကြီးကျယ်စိတ်ညစ်သွားတယ်။ဒါကြောင့်မင်းကြီးတော့လူတကာအေးအေးချမ်းချမ်းအရေးခိုးပြီးတော့နေတဲ့ညောင်မင်းကြီးဟာကြောက်စရညောင်မင်းကြီးတော့ဖြစ်တော့မှာပဲလို့နတ်လည်းအကြီးကျယ်စိတ်ညစ်သွား အဲ့တော့ဒီဝတ္ထုသိပြီးတော့လူတွေသိထားတာဆိုတော့ဘုန်းကြီးတို့ကချုံးပြီးတော့ပြောသွားလိုက်မယ်။နောက်ဆုံးတော့ကဘလူးတကောင်နဲ့သူအခုအညီရပြီးတော့
ဘလူတကောင်ပေးတဲ့ဆေးလုံးလေးမြုပ်ပြီးတော့ဘလူပေးတဲ့မန္တန်လေးရုတ်ဖတ်ပြီးကောင်းကင်ကနေပြန်ပြန်ပြီးတော့ညကျန်းမှာသဘူရိပါကမင်းတွေကိုလျှောက်ဖမ်းလိုက်တာ96ယောက်ရတယ်တယောက်တည်းကျန်တာ96ယောက်ကြောင့်မင်းမှာအကုန်လုံးကျိုးတွေနဲ့ချီထားတရားပြည့်ရင်အဲ့ဒါနဲ့တင်ပဲကျန်နေတဲ့တယောက်ကမဟာသုဒ္ဓသောမသူဆရာတက္ကသိုလ်မှာမင်းသားတွေတင်ညာတင်ကြတဲ့အခါတုန်းကမာသုဒ္ဓသောမမင်းကြီးတွေတက္ကသိုလ်ရဲ့ဆရာမာသုဒ္ဓသောမမင်းကြီးတွေတက္ကသိုလ်ရဲ့ဆရာဖြစ်ခဲ့ဘူးတဲ့အဲ့ဒီတက္ကသိုလ်ဆရာကြီးဖြစ်တဲ့ဘဝမှာအဲ့ဒီမင်းပေါင်းတရားအကုန်လုံးဟာတက္ကသိုလ်မှာပညာသင်ကြတက္ကသိုလ်မှာပညာသင်ကြတော့မာသုဒ္ဓသောမမင်းရဲ့ဓမ္မပညာသင်ဘူးတဲ့ပောရိသာရကအစိုးရပါရှိတဲ့မင်း96ယောက်ဖမ်းပြီးတော့သူ့ဆရာကိုဖမ်းလို့ရသူတော်ဝင်လေးနေလို့အချိန်ဆွဲပြီးတော့နေနေတာဟိုမင်းပေါင်း96ယောက်ဟာတော်တော်ညှို့နှွမ်းကုန်ရအဲ့ဒီတဲ့စိတ်အငြိမ့်ဆုံးကတော့ဘာလို့လဲဆိုတော့ယုတ်ကစိုးဘယ်ဘာဖြစ်လို့စိတ်ငြိမ့်ရလဲလို့ဆိုတော့အဲ့ဒီမင်းပေါင်း96ယောက်ကိုဘယ်လိုလုပ်ပြီးတော့ကယ်ပါမလဲလို့ယုတ်စုအကြည့်အကျဉ်းစဉ်းရတယ်အဲ့တော့ဘုန်းကြီးကတွေးကြည့်ယုတ်စုကပေါ်ရတာကမသိအောင်ညတိတ်တဆိတ်ခြိထားတဲ့ကျိုးလေးတွေသူဖြည်းဖြည်းပြီးတော့ညလွတ်ပေးလိုက်ရင်မဖြစ်နိုင်ဘူးလားဒါတွေးကြည့်တာပါနော်အဲ့လိုများဖြစ်နိုင်တယ်ဆိုလို့ရှိရင်သူလွတ်လိုက်ရင်အကုန်လွတ်တယ်ကိုတော့သူလည်းပဲမတန်းနိုင်လို့အဲ့ဒါလက်မှန်ချပြီးတော့ကံမဲ့လူကိုမျောနေတာအဲ့ဒီအချိန်မှာကယ်ဖို့အကြောင်းကဘယ်လိုဖန်လာသလဲလို့ဆိုတော့ပရိသတ်ကြီးဓမ္မကယ်ဖို့အကြောင်းကဓမ္မနိကယ်လို့ပဲပြောပြောပိဋကသုံးတော်လို့ပဲပြောပြောဓမ္မကန္နာ74000လို့ပဲပြောပြောမြတ်ဗုဒ္ဓဟောသမျှစကားရအကုန်လုံးဟာဓမ္မတစ်လုံးလေးမှာဝင်တယ်ပရိသတ်ကြီးကိုးကွယ်မှု3မျိုးတရဏဂေါ3ပါးဆောက်တည်တဲ့အခါမှာဓမ္မံတရဏံခေသာမိပဲဆိုတဲ့အဲ့ဒီထက်နိဂေ9ရမပါဘူးလားမပါဘူးခင်ဗျပရိယတိဓမ္မသိက္ခာ3ပါးကိုမပါဘူးလားမပါဘူးခင်ဗျပฏิပတ္တိဓမ္မသစ္စာ4ပါးကိုမညာလေးပါဘုညာလေးပါနိဗ္ဗာန်တော့ပါပါပါပฏิဝေရဓမ္မအဲ့ဒါဒီအကုန်စုပြီးတော့ထည့်ထားတာဓမ္မတစ်လုံးထဲမှာအကုန်ဝင်နေတယ်အဲ့ဒါကြောင့်ဓမ္မဆိုလိုက်တာ ਨੇ ဘုရားရှင်ရဲ့စကားအလုံးပဲတဲ့နိဂေ9ရက်ရှိရှိနိဂေ50ပဲရှိရှိဘေက3ဘုံပဲရှိရှိအပုံ30ပဲရှိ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 တလောက်ရှိမဲစလုံးတလုံးနဲ့မှာအကုန်ဝင်ရမှာလေဓမ္မဆိုရင်ပြီးသွားတယ်ဒါနဲ့ကောင်းသောစလုံးတခြားရှာလို့မရနိုင်အဲ့ဒါကိုဟိုလိုဒီလိုဘာသာသွားပြန်ရင်မူရင်းအတိပ္ပယ်တွေပျောက်သွားနိုင်တယ်ဓမ္မကိုဟာလားဒေါက်ထရိန်းလို့ပြောမလားဟာလားတီချင်းလို့ပြောမလားဖီလိုဆိုဖီလို့ပြောမလားဟာလားဘယ်လိုမှမငုံမိနိုင်ဓမ္မကိုဓမ္မအတိုင်းပဲထားတာအကောင်းဆုံးဖီလိုဆိုဖီလို့ပြောလိုက်ရင်လည်းပဲအဘိဓမ္မာကဝင်သလိုလိုရှိပြီးတော့ဝိနည်းကမပါပြန်ဒစ်စစ်ပလင်လို့ပြောလိုက်ရင်လည်းအဘိဓမ္မာတစ်လုံးနဲ့ဝင်ပြီးတော့ဉာဏ်အားဖြင့်ဟဲ့လားဉာဏ်တွေကပြန်ရောတိချင်းလို့ဆိုလိုက်ရင်အကောင်းလုံးငုံမိသလိုလိုတော့ရှိပါတယ်တခြားလူတွေရဲ့တိချင်းတွေလည်းပဲဝင်နေဝင်လာနိုင်သေးတာအလားဆရာဘုန်းဆုံးတို့ကအကုန်လုံး teach လုပ်နေတာကို Jesus Christ လည်းပဲ teach ပဲ။ Muhammad လည်းပဲ teach ပဲ။အလား Brahmin တွေကလည်းသူတို့ရဲ့ဝေဒကိုသူတို့လည်း teaching လုပ်နေကြတော့ကဲဘာတော့ပြောမနေတဲ့ဓမ္မကိုဓမ္မပဲလို့ဒါပဲကောင်းဗုဒ္ဓရှင်တော်စကားအားလုံးတွေပါလေ။အေးဓမ္မဟာပါလေဆိုဓမ္မဟာဓမ္မပဲလို့သာပြောတာအရှင်းဆုံးပဲ။တခြားနည်းမပြောနဲ့အဲ့ဒီတဲမှာ included ဖြစ်နေတာတွေကတော့ပရိယတ္တိဓမ္မဆိုတဲ့နိဂေ9ရပ်ပฏิပတ္တိဓမ္မလို့ဆိုတဲ့သိက္ခာ3ပါးပฏิဝေဒဓမ္မလို့ဆိုရတဲ့
သစ္စာ၄ပါးမဉ္ဇဉ်၄ပါးဘုညာ၄ပါးနိဗ္ဗာန်တရားအဲ့ဒါတွေကတော့ပฏิဝေရဓမ္မဆိုပြီးတော့သုံးမျိုးသောဓမ္မတွေအကုန်လုံးဒီထဲဝင်နေလို့ဒါကိုဓမ္မန္တရဏကိစ္စမေးဆိုရင်အလုံးသိပြီးသားပဲဒါတွေကိုဝင်သွားတယ်ဒီတော့ဒီသဘောရိပါတခွင်လုံးမှာခုဘင်းပေါင်းဘလောက်လဲဖန်သွားတာ99တိုင်းပြည်ဟာမဲမဲတိုင်းပြည်ကြီးဖြစ်ပါအဲ့ဒီမဲမဲတိုင်းပြည်ရှိကြတဲ့လူသားတွေတို့ရှင်မင်းဘယ်တော့ပြန်ရမလဲအကုန်လုံးစိတ်နှလုံးဟာကြိတ်မိအောင်သလိုပူပန်နေကြနောက်အဲ့ဒီပေါ်ဒီသာရာကြီးဘယ်တော့မြတ်တို့တိုင်းပြည်ဝင်လာနှိမ့်ဆက်အောင်မလဲလို့လည်းပဲပူပန်နေကြအဲ့ဒီပူပန်မှုဒီအကုန်လုံးကိုဘယ်လိုငြိမ်းအောင်လုပ်မလဲဆိုတော့ကိစ္စကိုယောဂဇုစိတ်အပူဆုံးပဲတဲ့သူမတက်နိုင်တာသိကြယောဂဇုလည်းပဲဟဲ့လားငရဲ့ရှိထမျိုးထားတဲ့အတိုင်းဖြစ်တယ်သူလည်းပူနေအဲ့ဒါကြောင့်ဘုန်းကြီးတို့တခါတလေတော့ပြောတယ်ပေါ့လေခေပြီးအောင်ကြံပန်ပြီးတော့ပြောကြည့်တာပါကြိုက်တဲ့လူလည်းကြိုက်သွားတယ်မကြိုက်တဲ့လူလည်းမကြိုက်ဘူးဓမ္မဆိုတာဘာလဲဆိုဓမ္မ is a system how to solve the problems of human life လူတို့ရဲ့ဘဝပြဿနာအလုံးကိုဖြေရှင်းတဲ့ဤဟာဓမ္မပဲလို့ဒီလိုလဲပဲဘုန်းကြီးတို့တခါတလေတော့ပြောတယ်ပေါ့ဒီဟိုဘက်တိုင်းပြည်ကလူတွေကတော့ကြိုက်တယ်အဲ့ဒါဆိုရင်ကိုတော်တဲ့ဓမ္မဟာလူ့ဘဝပြဿနာတွေကိုဖြေရှင်းနိုင်လို့ရှိတယ်ဘုန်းကြီးတို့ဟိုဘက်နှစ်တည်တုန်းကတော့ဟိုကော့ဆိုဘိုဆိုတဲ့ပြဿနာကမလာသေးဘူးဘော့စနီးယားကခေတ်စားနေတဲ့အခြေအနေဘော့စနီးယားပြဿနာကိုကိုရောဘယ်လိုရှင်းမလဲအဲ့လိုလေးပါလာတွေ့တယ်အဲ့တော့ဘုန်းကြီးကပြောတယ်အဲ့ဒီကောင်းတွေကအကုန်ခေါ်လို့ရတယ်မင်းကစီခေါ်ပေးငါအကုန်လုံးတရားအထုတ်ခိုင်းပြင်မယ်အဲ့ဒါဆိုရှင်းသွားမယ်ဒီလိုတော့ခေါ်လို့မရဘူးပေါ့ဗျာမရရင်လည်းငါလည်းမရှင်းနိုင်ဘူးလို့ပြောပြီးတော့လာအိုးရဲ့ဇလောင်းရယ်နဲ့ဖုံးထားဒါအနေတော်ပဲမင်းအကုန်ခေါ်ပေးခေါ်ပေးငါရှိအကုန်ရောက်လို့ရှိရင်အဲ့ဒါငါအကုန်ဒါရှင်းလို့ရသူမခေါ်နိုင်တာသိကြတယ်မဟုတ်လားအဲ့တော့သိကြတာကြည့်ပြီးကိုယ်လည်းပြောထားတာကုလသမဂ္ဂအဖွဲ့ကြီးတောင်မတတ်နိုင်တဲ့ကိစ္စကိုသူအဲ့ဒီကောက်လေးကိုဗာတတ်နိုင်မှာလဲအဲ့တော့ဒီမှာကုရုတိုင်အိန္ဒပတ္တနန်းဆိုင်တဲ့မသုတသောမနမေကူကချစ်စရာကောင်းတာသုတသောမသုတဖြင့်ငြိမ်ချမ်းရေးကိုဆောင်ရွက်သောမင်းတရားသုတသောမသောမဆိုတာငြိမ်ချမ်းတာအဲ့ဒါသူကလည်းပဲဘဟုသုတဆိုလို့ရှိရင်ဌိနမေစွန့်ရစွန့်ရဘုဒ္ဓံယံစကံတယောက်ကသူ့ကိုသုတပေးမယ်ဆိုရင်အဲ့ဒီဘုဒ္ဓံယံစကံကိုဒုတုတ်ပြီးတော့သူရှ िख ိုးပြီးတော့အဲ့ဒါရွှေပလင်တင်ပြီးတရားနာဖို့ရံဝန်မလေးတဲ့ရှင်မရင်ဟာမဟာသုတတော်မှာသုတကရမယ်ဆိုလို့ရှိအဲ့ဒါလိုရှာဖွေစုဆောင်းထားတဲ့ပုဂ္ဂိုလ်တယောက်အဲ့ဒါသူကတနေ့တော့ကြုံနေဘုန်းတော်ကအခါပေးတယ်မင်းတရားညသကောင်ရန်လက်မောတဲ့ချင်းကောင်းစေမင်္ဂလာပြုကောင်းပြီကောင်းစေမင်္ဂလာပြုဆိုတော့ထွက်တော်မူမယ်ဆိုရွှေနှန်းတော်မင်္ဂလာတကားကနေအထွက်မှာတကပောက်မှာပုံနာတယောက်သွားတွေ့တာပုံနာကလည်းနန္ဒအသက်60ကျော်အိုလာအဲ့ဒီပုံနာတယောက်နဲ့တွေ့တော့ပုံနာကတကပောက်ကနေစီနှုတ်ဆက်တယ်ဇေလူဘုံမဟာရာဇာမင်းတရားအောင်ပါစေဟေငါအောင်ပါစေလို့သကောင်ကျော်နှုတ်ဆက်တာဘုသူတော်ဟာအဟံခောမဟာရာဇာနန္ဒောနာမဗြဟ္မဏောဘယ်လိုကျွန်ုပ်နန္ဒပုံနာပါဟဲဒါလောက်တင်းတင်းချက်ချက်လုံလုံရီးရီးချက်ထားတဲ့အချိန်သကောင်ယံနန္ဒပုံနာဘယ်လိုလို့ဒီရောက်သလဲရှားဖွေရဖန်းစီရဆိုတော့ဖန်းစီပြီးတော့ရှင်မြတ်ရှိတော်မောက်နန္ဒရရပြောသင်္နာမယ်နန္ဒပါသင်ပါလို့တယ်ကျွန်ုပ်တရားဟောပါတယ်အမေမင်းဘယ်လိုတရားတွေဟောတယ်အကျွန်ုပ်ဟောတော်မူတဲ့တရားကပတ္တရဟဂါထာများဟောပါတယ်တဲ့
ဟဲ့တတရဟဆိုတာဘာလဲဆိုတော့တရားဓမ္မကထားများပါမင်းဘယ်လောက်တော့ဟောလဲများတော့မများဘူးလေ၄ကထားပဲဟောအဲ့ဒီတရားကထားတွေကိုမင်းရေးသားတာမဟုတ်ဘူးမင်းအဖေရေးသလားမဟုတ်ဘူးမင်းအဖိုးလားမဟုတ်ဘူးဒါပေမဲ့ကျုပ်ရတာကအဖေးထံကရမင်းဖေဘေကရအဖိုးထံကရအဖိုးဘေကရဘေးထံကရ generation to generation no the dhamma go da tu tu pela the carry lou la me era bo bo bi bi se se dilo the la era ba ya ni belo la le so now song no sia mahadutta thoma he de maharaja nyat thom min ni eri le gatha ha na bhavake na bhavita gatha bhavaka ho re gatha re mahobhu na iti bhavita gatha yati ri ho thara mahobhu na brahmana bhavita gatha brahmana ri ho ra mahobhu bhavaka le maho yati le maho brahmana le maho dha badu ho kadabhadatta bali na bhavita gatha ကသဘ ဘုရား ဟောတာ ဟဲ ကသဘ ဘုရား ဟာ လူ အသက် နှစ် 2000 ရှည်တဲ့ ခေတ်က ပွင့် နေ ဘုရား ရှင် တော်တော် မြတ် အသက် 1000 နဲ့ 6000 မှာ နိဗ္ဗာန် ပြောင်း နေ ယခု တဲ့ လူ တို့ ရဲ့ သက် တမ်း ဟာ 100 ရောက် ပြီ အဲ့ဒီ မာ သုဒ္ဓ သမ္မ ဇက် တော် ကြီး ဖြစ် တဲ့ အချိန် မှာ လူ သက် တမ်း 100 ရောက် ပြီ လို့ တာ ဘုန်းကြီး တို့ အတိအကျ ပြော နေ ကျောင်းနိုင်တဲ့အကြောင်းကိုဒီဇတ်တော်ဆုံးကနေကြမှာပရိသတ်အဲ့ဒါပေါ်လာလိမ့်မယ်ခုတော့ခြံထားအောင်မှာဖြစ်တယ်အကုန်လုံးဖော်ထုတ်ပလိုက်လို့ရှိတယ်ဇတ်ကဟာတာကြီးဖြစ်သွားတယ်ခြံထားအောင်မှာတရားရမ်းမှာဟုတ်ကျတော့တရားရမ်းဒီဇတ်တော်ဖြစ်တယ်ဆိုတော့နှစ်သုံးတန်းကပေါ်ပေါက်တဲ့ဒီတရားတေသနာဟာတရားရမ်းအထိရောက်လာတယ်ဆိုဒီခေတ်နှစ်ခေတ်ကြာမှာ နှစ်ပေါင်းဟာမင်းနဲ့ချီပြီးတော့ကြာညောင်းခဲ့ပြီလို့ခမ်းမလို့ရတယ်တော့တကောင်းလျှောက်တော်မှာကသဗ္ဗဗျာနိဗ္ဗာန်ပြောင်းနှစ်နှစ်သောင်းသက်ရှိတဲ့လူတို့ရဲ့ခေတ်ပြီးပြင်းကြဆဲတရားရန်ရောက်တရားရန်ကနေပြန်ပြီးတော့တက်သွားသင်ချေရရန်ရောက် တရားထမ်းရောက်တော်မှာဘုန်းကြီးတို့ကောရမဘုရားကပွင့်တာကောရမဘုရားမပွင့်မိကလေးမှာလူသက်တန်တရားရောက်တဲ့အချိန်မှာဒီဇတ်တော်ပေါ်ပေါက်တယ်အဲ့တော့ဒီကသဗ္ဗဘုရားနဲ့မာသုဒ္ဓသောမမင်းကြီးတို့ရဲ့ကြားခင်းမှာနှစ်ပေါင်းများစွာကြာသွားပြီလို့ဒီလိုပဲပြောရမှာပါအဲ့တော့ကြာညောင်းတဲ့ခရီးမှာ ကသဗ္ဗဗျာရှင်ရဲ့သာသနာတော်တရားလုံးနိဂင်၅ရပ်ပြိတ္တကသုံးပုံဟာအကုန်လုံးကြီးကြွယ်သွားတာမဟုတ်ဘူးဆိုတာသိကြတယ်။အဲ့ဒီ၄ကထာကိုဒိဗ္ဗယောင်ချောင်းမေဖို့ရယောင်းသစ္စာ၄ပါးသိချောင်းရဲ့လို့လူတွေကနားလေချလို့တော့မဟုတ်ဘူး။လူလောကကြီးမှာသိအသောဝင်ပြီးတော့ လူဘဝကိုမြင့်တင်ပေးနိုင်တဲ့တရားမျိုးလို့အဆုံးအမမျိုးလို့သဘောကျပြီးတော့အဲ့ဒါဆရာစင်ဆက်ဆောင်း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 ပြီးတော့လာခဲ့တာဆရာစင်ဆက်ကနေတပြည့်စင်ဆက်ဘိုးဘေးဘီဘီစင်ဆက်ကနေသာမီမီစင်ဆက်ကိုလက်ဆင့်ကန်နှုတ်ဆင့်ကန်ပြီးတော့ပယ်လာခဲ့တာဖယားနဆူကြနှစ်သန်းပေါင်းများစွာကြိုးဖြတ်ပြီးမှနောက်ဆုံးအခုတော့ နန္ဒပုံနာနှုတ်แท้ကိုရောက်လာနန္ဒပုံနာကအဲ့ဒီ၄ကထာလောက်ပဲသိတယ်ဘုရားသာသနာတစ်ခုလုံးကတရားဓမ္မအကုန်လုံးသူလည်းဘာမှမသိတော့ဘူး၄ဘုတ်ပဲရအဲ့ဒီ၄ဘုတ်ဟာဘုရားဟောလို့သိနေတာလေကိုကဘေဒအဖို့တန်ဟ
ီလေးပုဂ္ဂိုလ်ဘုရားဟောလို့မသိတော့ဘူးဆိုရင်လည်းပဲလူလောကမှာဒီလေးပုဂ္ဂိုလ်ပြန့်ပွားနေသေးတဲ့ဆိုရင်လည်းပဲလောကကြီးအကျိုးရှိလာပါဘူးတခါတခါကျတော့ဘာဖြစ်သွားသလဲလို့ဆိုတော့ဘုရားဟောလေးကထာခေတ္တေကကြံညောင်းလုံးတော့ဘုရားဟောမှဘသူမှမသိတော့ဘူးသူဟောတယ်လို့လို့ငါဟောတယ်လို့လို့သူရေးတယ်လို့လို့ငါရေးတယ်လို့လို့တွေဖြစ်သွားတယ်နောက်ဆုံးစတုရင်ကဗလာအမရေးတယ်ဆိုတာမျိုးဖြစ်ရှင်ဖြစ်လာမှာလောကနိတိဖတ်ကြည့်လေသဗ္ဗိရိဝါသမသေထသဗ္ဗိကုဗ္ဗေထဗန္ဓဝန္တတံသတ္တမမညာယသေယောဟောတိနဘဗိယောလောကနိတိဉာဏ်နဲ့မှာပါတယ်ပေးရခေစတုရင်ကဗလာအမကလောကနိတိရေးတော့နိကံကရပိဋကသုံးပုံကိုမှွေနှောက်ချောက်ချပြီးတော့လောကမှာ guiding spot လူမှုလမ်းညွှန်ဖြစ်နေတာတွေကိုထောက်နှုတ်ပြီးတော့သူစာအုပ်ထဲထည့်တယ်ဘုရားဟောတွေကိုဘုရားဟောလို့လည်းသူကလည်းပြောမသွားတော့မေးပိဋကသုံးပုံမထိနိုင်မတုတ်နိုင်တဲ့အချိန်တုန်းကလောကနိတိဖတ်ကြည့်တော့တော်လိုက်တဲ့အမတ်ကြီးဟဲ့လို့အောင်းလိုက်နောက်ကြမှာဘုရားဟောတွေဘုရားဟောတွေကိုကိုထိနိုင်တုတ်နိုင်တဲ့အချိန်ကြတော့မှလက်စားတော့ခမများများဟာဘုရားဟောဇန်နိပတ်တွေကနေကူရတာစာကူတော်တော်ကောင်းတဲ့အမကြီးပဲလို့နောက်မှနားလည်သွားနော်အကူတော်တော်ကောင်းတယ်ဟိုလည်းဝဲတံတရာယတုကိုဟိုဘိုးတော်ဥဝိုင်းလက်ထက်ကဥပ္ပောကူရတယ်လို့ဖြစ်သွားတာကဆောင်လာပူလုံးလို့ဆိုဟိုအရာဝတီမြစ်ထက်ကနန်းတော်ကျွန်းဆိုတဲ့ကျွန်းလေးမှာနူရသည်ဆန်နန်းမြဲလေကောင်တောင်မကကျွန်းလေးမှာဘုရောကြီးနေနေတော့ဟဲ့ဘောဦးရအခုလိုပူအိုက်တဲ့ရာဒီကဆုံလမင်းကကဆုံလဘွေလေးယတုလေးဗာလေးရေးစမ်းမဟဲ့ဆိုတော့ဘောဦးကရေးချမဲစားတောင်ချေပွဲခါညောင်ရေးသဲသာတောင်နေဆိုတဲ့လဝဲတုံတရရဲ့ယတုသုံးဘုတ်ကိုတသွေးမတင်းတလုံးမကြအခုရေးချပြေလာပေါ်ရပြီးပါကဲ့ဖတ်ဆင်းနေရတုငါနုရသည်စံနှံတော်မှာငါနားဆက်လေဘူလုံးအိုင်လုံးလို့ဆိုအပြင်းတော်ပြေဖို့ဆိုဘိုးတော်အမကအဲဘိုးတော်မင်းတရားကဘိုးတော်မင်းတရားကလည်းခေါင်းအသိခေါင်းတာမဟုတ်ဘူးနော်ဘိုးတော်ရဲ့သမိုင်းကိုဖတ်ကြည့်နော်အသိကြည့်တဲ့အချိန်မှာဘိုးတော်ကြီးခေါင်းသိမ့်မကောင်းကတ်ကြောင်ကြောင်သူဖြစ်သွားအဲ့ဒါကြောင့်အနံအဲ့လိုအမတ်မျိုးနဲ့သူကအစင်ပြေသွားတယ်အဲ့တော့လဝဲသံဃာကရေးသားသွားခဲ့တဲ့ဟိုးမင်းစာမှာရေးခဲ့တဲ့ယတုခန်းစားချက်တွေနဲ့အပြည့်အဝအသက်ပံပါပေါ့ရတ္တမြောက်အောင်ရေးထားတာပို့ဦးကအဲ့ဒါတွေကိုအကုန်လို့ရေးချပြီးတော့မင်းတရားကြီးကိုကိုင်းနားတော့သွင်းမယ်ဆိုပြီးတော့ဖတ်တယ်ဧဇာတောင်ချေစည်းတွေတွေဒီမြည်ရင်ဝန်လေးမြိုင်တော်စီကရွှေပြည်ကိုသာတရှာတော်မိမိုးရှိရှိလျင်တိရိကျက်တရေတက်ဖြိုးဝေသာအောင်မြေကြော့ကြော့ကုံမောမောနဲ့ဘိုးတော်ကောင်းမှုဒီထားပြုသည်ဘိုးတော်ဆိုတဲ့အတန်လေးကပါလာတော့သူကမဲနှစ်ထင်းနေပါလေးကိုခိုက်သွားတယ်သဘုစီမိ6ရောင်ညီမြကိုကြီးသခင်ရွှေလင်းမဲနဲ့ရွှေချင်းသိမ်းဝေစာ၍ရေတော်ရွှေစည်ရည်ကြီးအသီးသီးဒီပိစီချေပန်ပတ်ရောင်တန်းမြဖြောင်းတန်းတော်မီစိတ်ကရည်သည်ရွှေပြည်ဌာနဝေတော်ကြောင့်ဆိုရဲငါလဲအမရပူရနဲ့နန်းတော်ချုပ်ကတော်တော်ဝေးနေတာပဲပေါ့ဟဲ့ဘောရနေကြီးတဲ့ဥစ္စာလက်ဝဲတုံတရရည်တာလိုလိုပဲငါကြားရမဟုတ်ပါဘူးမင်းကြီးကျွန်တော်မျိုးလက်နဲ့ကျွန်တော်မျိုးကိုယ်တိုင်ရေးတာအဲသူကဒီလိုပြောအေးဟုတ်ပါပဲတဲ့ဘုရားကဒီလိုသွားတယ်နော်ကိုယ်လည်းပဲမြတ်ဗုဒ္ဓရဲ့ဒေသနာတော်ခမင်းများလောကရဲ့လမ်းညွန်ဖြစ်နိုင်တဲ့လောကမှာအသုံးဝင်တဲ့ဒေသနာခမင်းများလူတိုင်းကျင့်သုံးလို့ဖြစ်နိုင်တဲ့ဒေသနာတော်ခမင်းများဟာလောကီကျမ်းစာအုပ်တွေတဲ့ဟိုထက်ဒီထက်ရောက်ရောက်နေတာပေါ့အဲ့ဒီကျမ်းစာအုပ်ပြုစုတဲ့ပုဂ္ဂိုလ်တွေကဒါပဲပါဠိတော်ပဲသုတ်တံပဲဇတ်တော်ကနေသူယူထည့်ထားတာပါလို့ဖော်ပြမသွားတဲ့အတွက်နှစ်တွေခေတ်တွေကြာတော့ဘာဖြစ်လဲအ
အဲ့ဒီကျမ်းစာရေးတယ်လို့ထင်လိုက်ရတာလောကနိတိမှာဒါဘုန်းကြီးတို့သဗ္ဗိရိဝသမာဓိဋ္ဌာကိုတွေ့ထားတာဒိဗ္ဗေလည်းအများကြီးပါနောက်ပြီးတော့ဘုန်းကြီးတို့သောတန်တခုရှိပါတယ်မြတ်စွာဘုရားကိုရောမြတ်နဲ့တွေ့တဲ့အခါကျတော့ဘုရားရှင်ကိုရောမြတ်ကအိုးဂျမ်းမာပါစီလို့ဆိုလိုက်တဲ့အခါကျတော့အဲ့ဒီပုဂ္ဂိုလ်ကြီးက ဘိုက်ကြီးပုဂ္ဂိုလ်ပြပြီးတော့ချုပ်ချမ်းပါလေဆိုပြီးတော့မြတ်စွာဘုရားကိုရောမြတ်ကိုအဲ့ဒီကျမ်းမာခြင်းတွေချမ်းသာခြင်းတွေဝမ်းသာခြင်းတွေနဲ့ပြည့်စုံနေတဲ့ကျုပ်ဘဝဟာနိဗ္ဗာန်ရနေတာပါပဲဗျာလို့ပြောတယ်ပါရပိုက်ကြီးတယောက်ရှိတယ်သူလဲမဟာဂန္ဒီနော်မဟာပါလို့တာမပါရင်မဟာဓမ္မဂန္ဒီတော်ဖြစ်ဖြစ်ဖြစ်နော် Indira Gandhiro, Mahatma Gandhiro, Rajiv Gandhiro, hola. Eh, Bonjiro di Maro, Rajiv le mahabu, no? Indira le mahabu, Mahatma le mahabu, Ma Gandhi, no? Daso Brenda di Bududa, nene, Jepanta Mali, nene, yabare. Gandhi Saloha, alo shi jare, shi hong salong delong sura, nane bar. Ma Gandhi Parvat. Elamagani Brahmaiko Bhyakuru Miyaka Bhyore Mola Araucha Brahmalava Nibbana Brahman Dukha Era Kauli Bhyolayo Hobbi Bhyaya Dabhiro Nibbayaani De Sutta Bhyora Bhamiro Nibbayaani De Simbhya Araucha Brahmalava Lo Bhyore Jamma Jindhi Amya Song La Era Kauli Dabhiro Dhi Jamma Lo Nibbana Brahman Dukha Sure Nausakaya Amya Song Nibbana Dabhiro Guya De Duhare Lo Bhyolay ญาติสาวพระกุรุเมฆก็มีเด้เฮ้มาคันธีนี่ไอ้สาโกไอ้หลูบาตาเปลี่ยนน่ะนี่บาอโกก็เลยบาตาเปลี่ยนแล้วหลูไม่รู้มาเวระจันเนมาရှိတယ်တဲ့မာကန်ဒီကဘုရားရှောက်เวระจันเนมาอารัจฉะปรมาลาภาก็ยောက်နေတယ်ဟောတာကကတ္တဗဘုရားဟောသွားတာပဲဒါလဲအဲ့တော့ဘုန်းကြီးတို့ဂေါတမဗုဒ္ဓရည်ရွယ်တဲ့อารัจฉะปรมาลาภาก็ 96ပါးအနာကင်းတာကိုဆိုတာမဟုတ်ဘူးကိလေသာယောဂကင်းတာကိုပြောတာကိလေသာယောဂကင်းတော့မှဘာဖြစ်လဲနိဗ္ဗာန်ံပရမန်ဒုက္ခံဖြစ်မှာကိုဘယ်လိုပြောလားအဲဒီလိုရှင်းတော့ဆက်ဆက်ပြီးတော့နားမလဲဓာတ်ရှာတဲ့လူအရေကဩယောဂကင်းခြင်းသည် နိဗ္ဗာန်ရတာပဲလို့ဆိုမာဂန္ဒီကဘုရားကိုအဲ့ဒါလာပြောတော့ဘုရားကနေဘဲနဲ့ကြောင့်ဒီနိဗ္ဗာန်လာပြဝေရကျန်ဒီတိုင်းပဲတဲ့ဆိုတော့မှဘုရားကအဲ့ဒီမှာတဲ့တယ်ကြီးပြောချလိုက်တာမင်းတို့ဝေရကျန်ပြတဲ့ပုံသားတွေကတို့ရှိရှိဘုရားတွေဟောတဲ့စာတွေကိုခိုးချပြီးတော့မင်းတို့ကျန်တဲ့ထဲထားတာပဲလို့ဆိုတော့မာဂန္ဒီကဘုရားစိတ်တုံဆိုးသွားသေးတယ်စာခိုးချတယ်လို့ပြောရမလားဆိုပြီးတော့ အဲ့ဒါဆိုရင်ပရိသတ်ကြီးဒါစကားရကိုဆုလိုက်ရင်ဘာဖြစ်သွားတယ်လဲဆိုတော့ဘုရားဟောတရားတွေဟာလူမှုလောကအတွက်နေ့စဉ်လမ်းညွှန်ဖြစ်နေတဲ့တရားတွေဒါခံများများဟာလောကီလူသားတွေယူသုံးပြီးတော့သူတို့ရဲ့လောကီကျမ်းတွေထဲမှာဘာဖြစ်လဲထဲပြီးတော့ဘုရားဟောတော့မဖော်ပြပဲနဲ့သူတို့ရေးသလိုဖြစ်နေတဲ့စာတွေဟာရှိတယ်ဆိုတဲ့ဥစ္စာဒါအခိုက်အမာပဲဒါကြောင့် ကိုယ်နန္ဒပုံနာဖယံဟောမှာသိနေတာလေးပြီးတော့ကသဗ္ဗဘုရားဟောတယ်လို့ဘာဖြစ်လဲထော်ပြောသွားတာလေးကိုကနန္ဒပုံနာကိုကျေးဇူးတင်ရမင်းကြီးတဲ့ဒီလေးကာထာဘောဘေဘေဘေတို့ရေးတာမဟုတ်ဘူးကသဗ္ဗဘုရားဟောတာပါနန္ဒပုံနာကဝန်ခံရှာတယ်အဲ့ဒါလေးတွေကြည်ကြုံဖို့ကောင်းတယ် ဣရဏနဲ့ပုံနာကအဲ့လိုလေပြောရောမိကြီးကဟာအဲ့ဒီစာကငါရချင်တယ်ကွာကျုံလည်းပဲခုဟောပြောလာတာအသက်80ရှိပြီမိသွားမှာဆိုလို့ဟောဒီမှာပေတယ်မှာရေးထားတော့တစကျုံများမိသွားလို့ရှိရင်ဒီပေထုံးလေးပဲပြုတ်သွားမယ်ဆိုလို့ရှိရင်ဒီစာတွေပြုတ်ဆုံးသွားမှာဆိုလို့အဲ့ဒီစာပေကိုဘယ်သူထိနိုင်တယ်လဲဆိုတာကိုကျုပ်စပူရိပါမှာလိုက်ရှာတယ်တဲ့နော် နာနာဘုံနာကဒီစာလေးပုဂ္ဂိုလ်ထိမ့်နိုင်တဲ့ပုဂ္ဂိုလ်ကိုသဘူရိပါမှာဘာလို့ထားလဲလိုက်ရှာပါဘုရားလိုက်ရှာတော့ဘယ်မှာတွေ့
Piala Bala, Nigga Badanara, Tonga Yedini Maladre, Piala Bala. No? Pray that the Bobo Kalna. They sound like Bogu, Mianye, Jizuha. Nigga, don't you say, Piat, don't be the deliverer, Mabia, Tainla. Piao Tome, Suri Bama, Mimbaun, Tayane, Tishi. Tayane, Ditema, do the Tayang Tibe do it. No? Disa, Ditadana, D. Libogo, Tainane Bogo, do the Tayang Tibe do it. Who meant the Yadi Babele, Disao, Matina? And I did the out there do it, Oma, did the out tango, not Pianai Ma, Babimele, did any of all than Sabi Leve, Mabian, Mabie, Kangame, Shime, Nick, any of all than Sabi, did many a Babele, a lonely chum. Saw you than Santa, a lonely child, but I died, Yosa. เจติสังฆาจีเออุกังฉိတ်ทาเอระตันจีตัตตโลဖြစ်ပါမယ်ကိုဒီမှာပြောနေတယ်နာတေတန်တော်ရေနာဗန္နန္တိဓမ္မယေရှင်သူတို့ဒီဓမ္မဓမ္မကိုနာဗန္နန္တိမဟောကြဘူးမပြောကြဘူးတေတို့ဓမ္မကိုမဟောမပြောတဲ့ပုဂ္ဂိုလ်တို့ဒီတန်တော်တန်တာခေါ်ဆိုပုဂ္ဂိုလ်တို့ဒီ นาฮ้นดิมะเพ็ญနိုင်จะเบ้บุธรรมะโกมะเปียวเยมะฮ้อเยมะปุ๊ฉะเยบาเรละตันตะมะเพ็ญနိုင်บุเด้สุรโดดีนั้นน่ะปุญนากะสโบรีปามาตุตะเตะลงฮ้อเก๋ดาบุญเลยเว้ตุฮ้อเก๋ดะเตะลงเยอึดจงกะรอเต้บุญเลยยีล้องดะโลเว้เด้นายุงตานาตารุบาเปีย ဆိုပြီးတော့ပြန်သွားကြတာပဲဟောဒီလူတွေတိုင်းမယ်ဘာလို့မဆောင်လဲဆောင်မထမ်းဘူးပြီးတော့အဲ့ဒီဥစ္စာကိုပြန်ပြီးတော့လဲအဆုံးမချအဲ့ဒါကိုနန္ဒပုံနာကစိတ်ပြက်လုံးလုံးအသိခံပြီးတော့မှကြိုးကြိုးစားစားလုံကြုံရေးတက်ကြီးလေးဓာတ်စင်ဓာတ်မြင်းဓာတ်ယထာဓာတ်ခြေလင်ဓာတ်လေးဓာတ်နဲ့ นั่นโดยที่ก็ลงอยู่ชัดท่าได้ชาได้มาไอ้เราก็ติดติดโคဝင်ล่ะปี้တော့เมนยะน้าတော့ตวินน่ะบาเพลุเนี่ยตะเกอะพลายลงแม้ปู่กูก็ดีเมนตะบาပဲရှိတယ်ဒီလိုပြင်น่ะဒီစာကိုအသုံးချမဲ့ပုဂ္ဂိုလ်ကမာသုဒ္ဓသုံးမှာမင်းတပါးပဲရှိအသုံးချရင်လည်းသုံးချသလောက်ဘာဖြစ်လဲထီအောင်မဲဆိုတာကိုမြင်တယ်အဲ့ဒါကြောင့်ဝင်ပြီးတော့မင်းတရားချင်းကပြီးတော့မင်းကြီးအောင်ပါစေ เฮ้แม้นပြောတိုင်းငါအောင်ရမှာလားအောင်ကာတာ၄ခုရှိတယ်ဆောင်းတာထအောင်ဘယ်ကရကြလဲအောင်ကာတာ၄ခုဝိရဇံကလာမဟုတ်ဘူးဘုရားဟော၄ကာတာအာအဲ့ဒီ၄ကာတာမင်းငါပြောမလို့လားပြောမလို့ဟေးဘုရားဟောဆိုရင်ဒီလိုမပြောနဲ့ကွာတဲ့ငါအခုစင်စည်းထားမင်းကနေပြင်ကနေငါကိုဒုထောက်ပြီးတော့အယူသေးပေးနေရ ဘုရားစကားဟောမဲ့ပုဂ္ဂိုလ်ကမြေကြီးကဒုထောက်နာရီပုဂ္ဂိုလ်ကစင်ပေါ်ကအဲ့ဒါတော့မတော်ဘူးတဲ့ဓမ္မအဂါရဝဓမ္မကိုမယုံသေးခြင်းသည်သာသနာကွယ်ခြင်းရဲ့အကြောင်းရှင်မကသဗ္ဗမတိကြီးဟောတော်မူသောတတ္တမ္မပတိရူပကသုတ်တံအဲ့ဒီမှာပါအဲ့ဒါကြောင့်ငါအယုံသေးနာရမယ် Hey, Amadi, Nana Bongago, Sweet Tanzania, Tan Swinando, Twin. So, got a hot chinging, chow chow, hey, hey, go on a pansy beetle, and a bayer shit of mouth collar, a good old man. Sweet Tanzania, Tan Swinando, Twin, so, Chet Chingy go better, Yaro, Yahala, Swan Yi, Abya, Nana Bonga, Swinando, Banadwa, Simply it, no? ชวนนั้นတော့ก็ชวนทั้งสิ่งนี้เนี่ยตั้วเฮ้ชวนนั้นတော့ยောက်เย็นนั่นตาเนี่ยเยชุนั่นตาเย็นเนี่ยเยชุไปပြီးတော့อสัมมจีทีซอเนาะก่อตองมาฉะอะทีเนี่ยอู้อติเสร็จๆก็วุไปงาเมนตยาซาได้ชวยกွက်เนี่ยทมิ้นจุยเนี่ยเตียฮ้อเสียอูเนาะมาตุฎะต้อมมามีญีปูซอราบาพ่อยิตะคู่เยตองมาชูแกอะไรเปลี่ยนชูไล่ไม่ก้าวล่ะ ဩဃရာဥသောကြီးခင်ဗျာနားမှာရေဦးလေးပါလေးပါရလား
တရားတော်ကိုတံပိုးထားတဲ့မင်းတရားကဒီလိုစီမံသွားတာသာသနာတည်ခံရေးပြန်ပွားရေးဆိုတဲ့အပိုင်းမှာဒီအသေးစိတ်ကလေးတွေဟာပရိသတ်ကြီးဒါအရေးကြီးပါတယ်နော်ဒါစနစ်ပဲရှင်ဟောင်းစနစ်တည်းသာသနာတော်တည်ခံရေးပြန်ပွားရေးဆိုတဲ့အပိုင်းမှာဒီလိုကိစ္စလေးတွေဒီလိုသာသနာတော်ကိုတမျက်တမ်းတို့တံပိုးထားတဲ့စီမံချက်တွေနော်ဒါလောက်ရတယ်အဲဒါကိုလုံးတတ်တဲ့ခေါင်းရှိတဲ့ပုံကိုဒီထက်ပံမှအဲ့ဒီအစီယုံဟာတကယ်သဘာအစ်စ်ဖြစ်တယ်။အဲ့လိုအဲ့တော့ရွှေလန်းတော်လည်းရောက်ရောနန်းကန်နဲ့ရေဖို့ချိုးပြီးတော့တခါတည်းရွှေကွင်းနဲ့ဓမင်းဆိုင်ပြီးတော့ရွှေပလင်ကနေထိုင်ဆောက်မတ္တသမာသုဒ္ဓတော်မှသွားပြီ။မင်္ဂလာကံတော်ရဲ့ဆင်းပြီးတော့တခါတည်းအဝတ်တော်လည်းအာရေဖို့ချိုးပြီးတော့ကောင်းစေးဆံပင်မုတ်စိတ်ကိုတပ်ပေးပြီးတော့ပါအဝတ်သိပြန်လဲမင်းမျိုးရစားငါးပါးမစင်ရသေးမိစောစောတည်းကရေကန်နဲ့ကြာရွက်အောက်မှာပုန်းနေရှာတဲ့ပေါ်ရီတာရကိုင်ဟိုးကြောင့်မင်းအောက်က96ရောက်တော့မင်းတို့လည်းပဲရစ်ကြတော့တော်တော်ကျွန်းနှံကုန်ပြီညောင်ဆောင်နဲ့မကျေနဲ့ရင်တော့ဒုက္ခယောဂများဒါယာများပြန်ထလာမလားသူကသူတွေးနေတာနောက်ဆုံးနဲ့ကလည်းစိတ်ညစ်တာ96ရောက်ကိုမကင်နိုင်လို့နတ်ကလည်းတော်တော်စိတ်ညစ်နော်အဲ့ဒီအချိန်မှာကြာရဲအောက်ကနေထတဲ့ပြီးတော့လာပြီနေညသကောင်ရန်ဆိုတော့တန်လျက်လာရောက်အောင်မှာဝင့်လိုက်တော့လျက်စီးလက်သလိုတလက်လက်ဖြစ်သွားတော့ပြီးတော့မှငါဟိပောရိတာရဆိုအွန်လိုင်းပါစေနတ်မြင့်တာယတ္တတခြေလင်တာတလီပါပြည့်ပြီးတော့ဘောလုံးထွက်ပြေးသွားပြီးတော့မှမာသုဒ္ဓသမမင်းကြီးကိုထမ်းပြီးတော့ပခုံးမှာထမ်းပြီးတော့တော်ရီတောင်တွေကိုဖြတ်တန်းပြီးတော့ခေါ်သွားတယ်တယုတ်တည်းပဲဆရာဖြစ်ဘူးလို့အဲ့တော့သဘင်ကမချောက်သေးတော့သဘင်ကရည်လေးတွေဆက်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 နဲ့ကြောက်အဲ့ဒီကြတဲ့ဥစ္စာကိုတရားမှာကြောက်လို့မျက်ရည်ကျတယ်ထင်ပြီးတော့ဩရိသာရကမေးချတယ်ဆရာတရားမှာကြောက်လို့ငိုနေပြီလားဟဲ့ကောင်မေးပါဒီပင်နဲ့ကမေးတယ်ကြောက်ကုန်မော်တဆက်ဆက်နဲ့ကြတာမျက်ရည်တွေမဟုတ်ဘူးလားဘယ်ဟောရမှာတော့ကွာသဘင်မချောက်သေးလို့ရည်ဒီစိတ်ထွက်တာဆရာတီမာကောမချောက်ဘူးလားချောက်ဆရာမလို့ဘူးလေဘာဖြစ်လို့မချောက်တယ်ငါဒီတစ်ချိန်နဲ့တီမာမှမဟုတ်တာနောက်အနာကဘဝဘဝလည်းပဲအချင်းချင်းတရားအောင်ပဲအတိတ်လည်းမရင်မတိုင်မတွက်နိုင်တဲ့ဘဝတွေမှာချိန်ပေါင်းများစွာတည်ဘူးပြီအဲ့ဒါရောသေခြင်းနဲ့ပတ်သက်လို့ငါမှာအတွေ့အကြုံတွေရင့်ကျက်နေပြီတဲ့။တရားမှာကြောက်ရှာမလို့ဘူးတဲ့။ဘုန်းကြီးတို့ပရိသတ်လည်းပဲ experience အကုန်လုံးရပြီးသား။သေခြင်းနဲ့ပတ်သက်တဲ့ experience ဒီလိုတွေအကုန်ရပြီးသား။ဘာမှကြောက်မနေရနဲ့ဟုတ်လား။ How to die အဲ့ဒါသေနည်းလေးသာရွေးထား။ဒါပဲ experience အကုန်ရှိရင့်ကျက်ပြီးသား။အဲ့ဒါအတွက်ကြောက်ရှာမလို့။ How to dieFree from sorrow ဒါပဲအရေးကြီးတယ်။ဆိုရင်ကြောက်ကြအချင်းကင်းပြီးတော့ဘယ်လိုသေမလဲဆိုတဲ့နေလေးတော့ကိုယ်တွေကဟာလား prepare လုပ်ထားကြတဲ့။သေတာတော့ပြိတ္တရေနော် no escape ရှောင်လို့လည်းမရဘူး။ you have no many many experience and die in the previous life လောကရဲ့ဘဝတွေမှာသေတဲ့အတွေ့အကြုံတွေလည်းပြည့်အဝအလုံးရပြီးကုန်ပါအဲ့ဒါကြောင့်သူရသောမှာငါမချောက်ငါချောက်တာတခုပဲရှိတယ်ဘာချောက်တရားမနာလိုက်ရပဲနဲ့ပြေးသွားမှာဒါပဲချောက်တယ်အဲ့ဒီလူတွေကဘာချောက်တရားမနာရမှာဒီလောက်မချောက်ပါဘူးပိုက်ဆံမရမှာပဲချောက်ဒါလည်းချောက်အဲ့တော့ဟာဆရာဘယ်လိုများတရားနာဖို့အစီအစဉ်ရှိလဲ။တဏ္ဍပုံနှန်းနဲ့ငါချိန်ထားခဲ့တဲ့အကုန်ပြန်ပြောတယ်။အဲဒါကြောင့်မင်းဖြစ်နေရင်ငါပြန်လွတ်ငါတရားပြန်နာအောင်မယ်ပြီးပြီပြန်လာခဲ့ပဲ။အာသေမင်းလက်ကထွက်သွားတဲ့လူတွေပြန်လာတယ်ဆိုတာထုံးစံမရှိ။အေးအဲ့ဒီမရှိတဲ့ထုံးစံကိုငါထုံးစံတစ်ခုဖြစ်အောင်လုပ်မလို့။ငါအကျဉ်းသားတယောက်ပြောတဲ့စကားကိုသေမင်းတရားမယုံဘူး။မင်းတန်လျက်ကင်ထားတော့မင်းတရားငါဖန်ခံရတော့အကျဉ်းသားငါတန်လျက်ခဏပြီးအဲ့ဒီအချိန်ငါသည်မင်းတရားသင်ပြီးအကျဉ်းသားဆိုတော့ခတ်ကြောက်ကြောက်နေပဲဆရာဆိုတော့ပေးလိုက်တယ်
baby, or now so do I need to do me a couple of times. What I like and be like, I hear do that go mass or change be Roma. And at this, as a gang, I be over a guard, the Abiana may not be in Piana may yours with the lay Pian be Roma. Young do I be, those are a tea, Pian like book. Mandura no meaning issue in another young women. What is that? I got Levesia Lula Yabi, Piana Elela, Malaloshi, Eleve, Yugozugo. So, so, Gadiga, Mendi, and Nadi Melu, Gadi, Butare, Goze, Goya, Neve, Gina Balo, Dumman Bido, Nadi, well, lower Roma Bay. So, Bido, Era, Yo, Nome, Opian, La Bido, Dali, do Emilia, Po, Bido, Tiny. You go at the Rajimi Navy, and eat how. Maduda, Doma, Mini, Shenando, Madiana, Bay, D, Nome, Ogo, Bian Lame. Eric Hajayena, sorry about the Kulong Jimmy, old Lopian Edit, Bulong Booty, Dokai, Kilobio, intention body. Erari, a colono, Billy Dwamabe, Yogazo, your lane. Bit of hurrying, I'm again, and it goes at Goya, affect Gulebe, Manduda Doma, Kedwale, Melu, Mulearabe. Oh, Shinando. In that bad news, Shinano, my Nadagate, the Yago, not Yomi Alma, young Holy May. Era so you know, the Dolon she did not the Madiana Payoma base of Bido, Donsana Yogazuga, the Dolon she did not the boy. Era, Jigama, Manchester, that be like order. Baburida Bandura Gondo, the Madamana Galo, a young Badanda, so be the all I got the Dolo, Colo, oh, Jet Lara, Hori, Nicket, the Abu, they don't see the Edo. Neddy Care, Chet Tutiana Laya. Any mamma, Yogazo, Nene, a wish you chombara, ya. And I should not go beyond Yelde, Madura, the man, mean ye, Tamesa. အဝဲအဝဲစားပါလဲပြီးတော့မှတရားနာတဲ့အဆောင်တော်ဝင်လိုက်တော့နာတာပုံနာကရွှေပလင်မှာတန်လျက်မင်းရဲ့ရှိကိုဥစ္စာပြီးတော့ကြမ်းမြန်မှာတန်ပြီးတော့ခိုင်ဟောတော်မူဆိုတော့မှအဲ့ဒီမှာနှစ်သန်းပေါင်းများစွာဖြတ်သန်းလာခဲ့ရတယ်လေးဂါထာအဲ့ဒီမှာဟောတယ်ဘာဘိရေဝသမာဓိဋ္ဌဘာဘိကုပ္ပေဋ္ဌသန္တဝံ ပဒံဗဒ္ဓမမေညာယသေယောဟောတိနဗ္ဗိယောမဟာရာဇသမုဒိနဩမေမြတ်သဗ္ဗိရေဝသူတော်ကောင်းတို့နှင့်သံလေသမာသေးထာပေါင်းဖော်ကြကုန်ရ၏သဗ္ဗိသူတော်ကောင်းနှင့်သံထဝမိတ်ဖွဲ့ခြင်းဆိုတဲ့ဒီအမှုကိုကုပ်ပေထာပြုကြကုန်ရ၏မိတ်ဖွဲ့တယ်နော်မိတ်ဆွေဖွဲ့တယ် ရန်နေတဲ့ကြောင့်မိတ်ဆက်တယ်ဆိုတဲ့နေရာမှာဟာလားဘယ်သူနဲ့ဘယ်လိုမိတ်ဆက်ပေးမလဲဆိုတာဒီမှာဂိုင်ဒန့်စရသွားပြီသူတော်ကောင်းကိုမိတ်ဖွဲ့ရမယ်တဲ့အဘိသူတော်ကောင်းနေတဲ့တတ္တဝတယင်းတည်းမိတ်ဖွဲ့ပေါင်းတဲ့ဆက်ဆံခြင်းကိုကုပ်ပေတာပြုကြကုန်ရ၏တတ္တသူတော်ကောင်းတို့တံခါတတ္တမသူတော်ကောင်းတရားကိုအင်းညာရသိမဲ့ဆိုရင်သေရောဟောဒီတို့သူတတ္တံတလန်းနိုင်တဲ့ နာဘာပီယောအောက်တမကြနိုင်ဘူးလို့ပထမကတန်ရှိဥစွာသောကတန်ပုဂ္ဂိုလ်ဒေဝတိကရုဏာရှိရှုဟောကြားတော်မူလိုက်ပါပေသတည်းပထမကတာမင်းကြီးသူတော်ကောင်းပေါင်းပါသူတော်ကောင်းနေနဲ့မိတ်ဖွဲ့ထားပါတယင်းတနည်းမိတ်ဖွဲ့ထားပါ သူတော်ကောင်းကိုပေါင်းသင်းတဲ့ပုဂ္ဂိုလ်ဟာသူတော်ကောင်းတရားသိခွေရ။သူတော်ကောင်းတရားသိရင်ဒီလူဟာအောက်တန်းမကြဘူး။မင်းတရားထက်တန်းမဲ့သွားမှာပါ။တိ။တကိဒေဝမဟာရာဇသဗ္ဗိဟောတိသမဂမောသန္နသင်္ကတိပါဠိတိနာသဗ္ဗိဘဟုသင်္ကမော။မဟာရာဇသမုဒ္ဒိနာအုံမင်းမြတ်။သဗ္ဗိသူတော်ကောင်းတွင်နေတကိဒေဝတခြင်းကလေးမြတ်ရောသမဂမောခြင်းပေါင်းဖော်ရခြင်းဤအတ္တိရှိပါပေ၏။ သောသမဂမောတို့ပညာရှင်သူတော်ကောင်းတွင်တဲ့တခြင်းလောင်းမြတ်ပေါင်းရခြင်းကနန္တောသူကိုရာဝဇေဝသက်ဆုံးသည့်တန်ဟောပါဠိတိ
sang xiang nai ne mei yi du ro gao go de chain paung da ga ta de long sang xiang ba de paung de sa san yi be du ro gao de chain paung ye ta de long da tan dara long ko go sang xiang ba me maharaja sabudina o me mya a tha bi du ro mo tu yut dui ne bahon bi chain ma mya swa le ယောဂမကမောခြင်းပေါင်းပေါ်ရှင်တွဲမိဝဲခြင်းသည်အတ္တိရှိပါပေ၏သောသမကမောတို့လူမိုက်တွင်အချိန်များစွာပေါင်း၍နေရခြင်းကအနန္တပုဂ္ဂိုလ်ကိုဧကခဏမတ္တံပြီဧကဘဝမတ္တံပြီတခဏတဘဝလေးလောက်တောင်းမြတ်နာပါလေတီဆောင်းလျှောက်နိုင်ခြင်းမရှိပေဘူးလူမိုက်ကိုတစ်သလုံးပေါင်းနေပေမဲ့တခဏတောင်းဆောင်းလျှောက်ပေါ်မရဘူးလို့ဒုတိယကာတနှစ်ခုမြောက်သောကာတပုဂ္ဂိုလ်ဒေသေတိကရုဏာရှိရှုဟောကြားတော်မူခဲ့ပါပေသတည်းသာဓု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 သာမဟာရာဇာသမုဒ္ဒိနအုံးမင်းမြတ်သူစိတ်တအလုံးစံကြဲသောစံကြဲကုန်သောရာဇရထမင်းစီးရယထာကြီးတွေကစီရန်တီဆွေးမြေရွယွင်းလို့အုံးမင်းကောင်းပြီ